သမားလုံးမဲမင်္ဂလာပါရှင်ဇွန်လ16ရက်နေ့မြစ်မာ News Hour မြစ်မာနေကင်းသတင်းအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေကျမတော့ကျူချမ်းပါဒီစီစဉ်မှာဒီနေ့ရက်နောက်ဆုံးရစိတ်ဝင်စားပွဲသတင်းတွေကိုကြည့်ရှုကြအောင်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့အာရခတပ်တော် AA ထိန်းချုပ်ထားတဲ့အံတွဲမြို့ကိုစစ်ကောင်စီတပ်ကပုံကျဲနေတဲ့အကြောင်းဒေသရှင်ဆိုင်းဆိုင်မော်ကွယ်လွန်သွားတဲ့သတင်းတိုက်ပွဲတွေကြောင့်တောင်ပြုံးပွဲတော်ကျင်းပရေးမတိကျတဲ့အကြောင်းမြကျိနာမမြွနယ်ရဲစခန်းအနီးကရွှေဆိုင်ဓမြတိုက်ခံရတဲ့တဲ့င်းရှေဟောင်းရင်ကျိမှုပစ္စည်းတွေကိုထိမ့်သိမ်းထားတယ်လို့ IEC ပြောတဲ့တဲ့င်းအပါအဝင်တခြားရေးကြီးတဲ့င်းနဲ့စိတ်ဝင်စားပွဲနိုင်ငံတကာတဲ့င်းတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်အခုပထမဆုံးအနေနဲ့ရခိုင်ပြည်နယ်တန်တွဲမြို့ကိုအာရခတပ်တော် AA ကထိမ့်ချုပ်ထားတာ9ရက်လောက်ရှိနေပြီဖြစ်ပြီးဇွန်လ16ရက်နေ့မှာလေတပ်ကဘုံကျဲခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်AA ကဇူလိုင်လ12ရက်ညနေပိုင်းကပဲတန်တွဲမြို့ထဲမှာဝင်ရောက်တက်ဆွဲထားပြီးတော့မြို့ထဲမှာရှိတဲ့စစ်ကောင်စီတပ်သားတွေကိုတိုက်ထုတ်နိုင်ခဲ့ပြီးမြို့ကိုထိန်းချုပ်ထားနိုင်တာ9ရက်လောက်ရှိနေပြီဖြစ်တယ်လို့မြန်မာနောင်ကသတင်းဖော်ပြပါရယ်မြို့ထဲမှာစစ်ကောင်စီတပ်သားတွေကကြီးလက်ဒေသကိုစုခွာထွက်ပြေးနေကြတာမှာ AA ကလိုက်လံချေမှုန်းနေတယ်လို့ဒေသခံတွေကပြောပါရယ်မြို့ကိုလက်လွတ်လာရတဲ့စစ်ကောင်စီတပ်ရဲ့လေတပ်ရှိတပ်တွေကမြို့ပေါ်ကိုပြစ်ခတ်တိုက်ခိုက်နေကြတယ်လို့ဒေသခံတယောက်ကလည်းပြောပါရယ်လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုအန္တရာယ်ကြောင့်တန်တွဲမြို့ထဲမှာရှိတဲ့အရသားတွေကို AA ကဇူလိုင်လ15နဲ့16ရက်တွေမှာကဲထုတ်ခဲ့ပြီးဘေလွတ်တဲ့နေရာတွေကိုပို့ဆောင်ထားတယ်လို့ဆိုပါရယ် AA ကတန်တွဲအခြေဆိုင်တရင်နှစ်ခုဖြစ်တဲ့ခမရ566ကိုဇွန်လ29ရက်ခလရ55ကိုဇူလိုင်လ9ရက်နေ့မှာသိမ်းပိုင်နိုင်ခဲ့ပါရယ်စစ်ကိုရောက်လာတဲ့တပ်တွေကိုလည်းတိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါရယ်တန်တွဲမြို့နယ်ရေစင်ကျေးရွာနယ်ဂွေချောင်းကျေးရွာတွေကြားမှာဧပြီလ23ရက်နေ့ကခလရ55နဲ့ထိတွေ့တိုက်ပွဲဖြစ်ပွားတာမှာတန်တွဲမြို့သိန်းတိုက်ပွဲဆက်တင်လာတာဖြစ်တယ်လို့ပြောပါရယ်။မေလနဲ့ဇွန်လတွေမှာနေ့စဉ်နေ့ပါဖြစ်ပွားခဲ့ပြီးတော့တိုက်ပွဲတွေနေ့တိုင်းနေ့ပါပြင်းထန်နေခဲ့ပါရယ်။ဇွန်လအတွင်းနဲ့ဇူလိုင်လပထမအပတ်အတွင်းမှာလည်းတိုက်ပွဲအရှိန်ကအပြင်းထန်ဆုံးနဲ့အမြင့်ဆုံးအရှိန်ဖြစ်ခဲ့တယ်လို့ AA ကထုတ်ပြန်ထားပါရယ်။လေစိတ်အပါအဝင်တရင်နှစ်ခုကိုထိမ့်ချုပ်ထားတာကြောင့်စစ်ဘိုလ်ချုပ်တွေနဲ့ဆက်ဆက်သူတွေရဲ့စီးပွားရေးလုပ်ငန်းတွေရှိနေတဲ့တန်တွဲမြို့နယ်ဟာ AA လက်ထက်ကိုမကြမီရောက်သွားနိုင်တယ်လို့ဒေသခံတွေကယူဆနေကြပါတယ်။ဇွန်လ17ရက်မှာလေတပ်ကတန်တွဲမှာရှိတဲ့ဆက်သွယ်ရေးတာဝန်ရင်းကိုပုံကျဲဖျက်ဆီးခဲ့ပြီးတဲ့နောက်ဖုန်းလိုင်းတွေအင်တာနက်လိုင်းတွေပြတ်တောက်နေခဲ့တာလို့ဒေသခံတွေကပြောပါတယ်။လက်ရှိမှာ AA ကမောင်းတော်မြို့နယ်ကတခုတည်းသောလက်ကျန်တပ်ဖြစ်တဲ့နာခခ9မြို့တကြီးနေစားဆောက်တပ်စခန်းကိုထိုးစစ်ဆင်နေပါတယ်။ဇွန်လ14ရက်နေ့မှာ AA ကကညင်ချောင်းစီးပွားရေးဆောင်မှာတက်ဆွဲထားတဲ့စစ်ကောင်စီလက်နက်ကိုင်တပ်တွေကိုတိုက်ခတ်ခဲ့ပြီးအဲဒီဆောင်ကိုသိမ်းပိုက်ထားတယ်လို့မောင်တော်ဒေသခံတယောက်ကအတည်ပြုပါရယ်။ရခိုင်ပြည်နယ်မှာ AA ရဲ့ထိုးစစ်ကြောင်းစစ်ကောင်စီတပ်တွေအကြီးအကျယ်ရှုံးနိမ့်နေပြီးတော့မြေပုံ၊မင်းပြား၊မြောက်ဦး၊ကြောက်တော်၊ပေါက်တော်၊ရှမ်းပြည်၊ပုံနှကျွန်း၊ရသီတောင်၊ဘူတိတောင်နဲ့ချင်းပြည်နယ်ပလောဝါတွေကိုလည်းလက်လွတ်ထားပါရယ်။ AA ကတော့အမ်မောင်တော်မှာရှိတဲ့စစ်စခန်းတွေကိုထပ်မံတိုက်ခိုက်နေပြီးကြောက်ပုံမြို့နယ်မှာလည်းတိုက်ပွဲတွေဖြစ်ပွားမှုရှိလာပါရယ်ရှင်။ဆလဘီရှမ်းမြောက်မှာ၄ရက်ကြာပြည့်ရထားရဆိုပေမဲ့ရှမ်းမြောက်ကြောင်မဲမြို့မှာပြစ်ခတ်မှုတွေတိုက်ပွဲတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ်။ကြောင်မဲမြို့မှာမနေ့ကဇူလိုင်လ18ရက်နေ့ကတိုက်ပြစ်ခတ်တန်တွေဇက်တိုက်ရှိခဲ့တယ်လို့ဒီကနေ့ဇူလိုင်လ18ရက်နေ့မနက်ပိုင်းမှာလည်းလက်နက်ကြီးပြစ်ခတ်တန်တွေကြားနေရတယ်လို့ဒေသခံတွေကဆိုပါရယ်။စစ်ကောင်စီထောက်ခံသူတွေရဲ့ Telegram Channel တွေမှာတော့စစ်တပ်ကကြောင်မဲမြို့ကိုလေယာဉ်တွေနဲ့ကင်းထောက်ပြီးတိုက်ခိုက်နေတယ်လို့ဖော်ပြထားကြပါရယ်။DNL ဘက်ကရောထိန်းချုပ်ထားတဲ့ကြောင်မဲမျိုးကိုစစ်ကောင်စီကလေကြောင်းပစ်ကိုအပါအဝင်လက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်၃ရက်အတွင်းအရသာတေဆုံသူ၉ယောက်ထိခိုက်ဒဏ်ရာရသူ၉ယောက်ရှိတယ်လို့ထုတ်ပြန်ထားပါရယ်။ဇွန်လ18ရက်နေ့တရက်ထဲမှာပဲစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တာကြောင့်ကြောင်မဲမြို့နယ်နဲ့မိုးကုတ်မြို့နယ်တွေမှာအရသာ၆ယောက်တေဆုံခဲ့တယ်လို့နေအိမ်မီးလောင်တာတွေလည်းရှိတယ်လို့ DNL ကဆိုပါရယ်။ကြောင်မဲမှာတိုက်ပွဲရက်ကြာလာတာကြောင့်ဆက်သုံးစီဈေးတွေကလည်းတလီတာကိုကျပ်သက်တောင်းဝန်းကျင်အထိဈေးမြင့်တက်နေပြီးဆက်ဆောင်မိသားစုတချို့မှလည်းဆံမရှိလို့ထမင်းမစားကြရတဲ့အခြေအနေအထိစားတော့နေထိုင်ရေးအခက်အခဲတွေရှိနေကြတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်။ TNL ရဲ့စစ်ဒေသဖြစ်တဲ့လာရှုမြို့မှလည်းလက်နက်ကြီးပေါက်ကွဲလို့မိသားစုဝင်၃ယောက်သေဆုံးသွားတယ်လို့မန္တလေးတိုင်းချမ်းဘက်ကမိုးကုံမြို့အရှေ့ပိုင်းမှလည်းနှစ်ဖက်တိုက်ပွဲတွေကြောင့်ကြားမှာလက်နက်ကြီးကြောင့်ဒဏ်ရာရရှိတာတွေရှိနေပါရယ်။တဆန်နဆက်ခွန်စစ်စင်ရဲ့နောက်ဆက်တွဲတိုက်ပွဲ23ရက်အတွင်းမှာစစ်ရေးတက်မှလာတဲ့ဒေသတွေမှာစုစုပေါင်းအရသား80ကျော်တေဆုံပြီး100ကျော်ထိခိုက်ဒဏ်ရာရရှိထားတယ်လို့သိရပါရရှင်။ဆက်လက်ပြီးတိုက်ပွဲတွေကြောင့်တောင်ပြုံးပွဲတော်ကျင်းပရေးမတိကျတဲ့အကြောင်းကိုဆက်လက်တင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမှာတိုက်ပွဲအခြေအနေတွေပြင်းထန်လာပြီးတောင်ပြုံးပွဲတော်ကျင်းပနိုင်ဖို့မတိကျတော့ဘူးလို့ကျင်းပရေးကော်မတီကပြောပါရယ်။တောင်ပြုံးပွဲတော်ကို၈ရက်ကြာစစ်စီကားကကျင်းပသွားမယ်လို့အစပိုင်းမှာကြေညာခဲ့ပေမဲ့လေပွဲကလာတဲ့အချိန်မှာစစ်ရေးအခြေအနေတင်းမာလာတာကြောင့်ပွဲကျင်းပဖို့မတိကျတာဘူးလို့ဆိုပါရယ်မန္တလေးတိုင်းနဲ့ကမိုးကုတ်စင်ကူမတရားတိုက်ပွဲတွေကြောင့်ပွဲကျင်းပနိုင်ဖို့မတိကျတော့တာလို့ကျင်းပရေးကော်မတီဥက္ကဋ္ဌဦးထေးအောင်ကပြောပါရယ်
ရှမ်းမန်းဆက်စင်ရီလိုနာမည်ပေးထားတဲ့မိုးကုတ်စင်ကူမတရားမြို့နယ်ထက်ကတိုက်ပွဲတွေကြောင့်စစ်ကောင်စီတပ်ဘက်ကမန္တလေးတိုင်းဘက်မှာလုံခြုံရေးတိုးမြှင့်ထားပါတယ်တိုက်ပွဲတွေထဲမှာလည်းအပြင်းထန်မြေပြင်ဆွေရည်ပြင်းထန်နေသလိုစစ်ကောင်စီဘက်ကလေကြောင်းတုံတိုက်ခိုက်တာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်ဒီလိုအချိန်မှာတောင်မြုံပွဲတော်ဖြစ်မြောက်ဖို့တာဝန်မယူနိုင်တဲ့အခြေအနေကိုကော်မတီဘက်ကပြောပါတယ်တိုက်ပွဲအခြေအနေကြောင့်ပြင်ဦးလွင်ဘက်ကိုစစ်ဆောင်လာသူတွေလည်းတော်တော်များများရှိနေပါတယ်ဒါပေမဲ့လည်းနေမြေတဆက်သေးဖြစ်နေလို့ဆွေရည်ကူးဆက်လာမယ့်အနေအထားကိုလည်းစိုးရိမ်နေကြတယ်လို့ဒေသခံတယောက်ကပြောပါတယ်မန္တလေးတိုင်းထက်ကဆွေရည်အခြေအနေကြောင့်နေမြေလုံခြုံရေးကိုဒေသခံတွေကစိုးရိမ်နေကြတာပါနှစ်စဉ်ကျမမြေဖြစ်တဲ့တောင်ပြုံပွဲတော်ကိုလည်းအခုနှစ်မှာဆေးရဲကြောင့်ပွဲမလုပ်ဖြစ်ဖို့များတယ်လို့ပြောပါရယ်ကိုဗစ်ကပ်ရောဂါကြောင့်2020ကနေ2022ခုနှစ်အထိ၃နှစ်ကြာရနာထားခဲ့တဲ့တောင်ပြုံပွဲကိုပြီးခဲ့တဲ့2023ခုနှစ်တုန်းကတော့စစ်ကောင်စီဘက်ကပြန်လည်ကျင်းပခဲ့ပါရယ်ရှင်နိုင်ငံကျော်တေးရီတေးဆိုဂီတပညာရှင်ဆိုင်းဆိုင်မော်ကမနေ့ကဇူလိုင်လ18ရက်နေ့ညပိုင်းမှာကွယ်လွန်သွားခဲ့ပါရယ်နိုင်ငံကျော်ဂီတပညာရှင်ဆိုင်းဆိုင်မော်ဟာရန်ကုန်တိုင်းအင်းစိန်မြို့နယ်မှာရှိတဲ့အထုကူစည်းရုံတစ်ခုမှာမနေ့ည 9:15 မိနစ်လောက်ကကွယ်လွန်သွားပြီဖြစ်တယ်လို့နေဆက်ရအတိုင်းဝိုင်းကပြောပါရယ်ဒေသရှင်ဆိုင်းဆိုင်မော်ကိုမနေ့ကညနေပိုင်းမှာစက်မာရီအခြေအနေအရစေယုံကိုပို့ส่งခရပြည်တဲ့နောက်စေယုံကိုရောက်ရှိပြီးနိုင်ပိုင်းအတွင်းမှာပဲကွယ်လွန်သွားတာလို့ဆိုပါရယ်ဆိုင်းဆိုင်မော်ဟာ1948ခုနှစ်ကရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာမွေးဖွားခဲ့ပြီးကွယ်လွန်တဲ့အချိန်မှာတော့အသက်86နှစ်အရွယ်ရှိပြီဖြစ်ပါရယ်သူပြောခဲ့ပူတဲ့ရှမ်းမြောက်ကြီးမတည်ငြိမ်နေတဲ့အချိန်မှာသူလဲထွက်ခွာသွားပြီလို့သူ့ရဲ့ပရိသတ်တယောက်ကလည်းဝန်내စကားဆိုပါရယ်ဆိုင်းဆိုင်မော်တီးဆိုခဲ့တဲ့ရှမ်းပဲပုတ်လေးကျွန်တော်မောင်းပေးတဲ့အချက်ပြန်ဆက်ခဲ့ပါမူဆယ်နမ်ခန်းလန်စတဲ့တေးသချင်းတွေဟာဒီကနေ့အထိပြည်သူတွေအကြားရေပန်းစားအောင်မြင်နေကြဆဲပါရှင်ကချင်ပြည်နယ်ဘက်ကသတင်းကိုဆက်ကြည့်အောင်ပါကချင်ပြည်နယ်မြစ်ကြီးနားမြို့ကမြို့နယ်ရဲစခန်းနဲ့ခိုက်တရားဝန်းကျင်လောက်ပဲဝေးတဲ့ရွှေဆိုင်တဆိုင်ဓားတိုက်ခံခဲ့ရတယ်လို့မြို့ကန်တွေကမစ္စမာကိုပြောပါရယ်ညချင်းနာမျိုးလဲကမ်ဘောဇာဘန်နဲ့လန်တဖတ်တာခြားတဲ့မိုးအန်ငိမ်းဂျွယ်လရီရွှေဆိုင်မှာဇူလိုင်လ16ရက်နေ့မနက်8နာရီခွဲလောက်ကဓမြတိုက်မှုဖြစ်ပွားခဲ့တာပါ။ဆိုင်ဖြုတ်ပွင့်မှုအတွက်ပြင်ဆင်နေတဲ့အချိန်မှာနှာခေါင်းစည်းအမဲရောင်တက်ဆန်ထားတဲ့အမျိုးသား၄ယောက်ကဓမြတိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဆိုင်ပိုင်ရှင်သားကပြန်လည်ခုခံခဲ့တာကြောင့်ဓမြတိုက်တဲ့လူ၄ယောက်စလုံးတခြားပြည်စီတွေရရှိသွားတာမရှိဘဲထွက်ပြေးသွားခဲ့ကြပြီးတော့ခုခံခဲ့တဲ့ဆိုင်ပိုင်ရှင်သားဖြစ်သူကတော့ဦးကောင်းမှာတံရရရှိသွားတယ်လို့မြို့ခံတယောက်ကမစ္စမာကိုပြောပါရယ်။ဓမြတိုက်ခဲကြတဲ့လူငယ်ရရဲ့လက်ထံမှာဓမြောင်အတူနဲ့အတူပစ္စတိုတနက်အငယ်တက်လက်လဲကင်ဆောင်ထားတာကိုမစ္စမာကရရှိထားတဲ့ CCTV မှတ်တမ်းမှာမြင်တွေ့ရပါရယ်။ရေဘေးကြုံတွေ့ခဲ့ရတဲ့မြစ်ကြီးနားမြို့မှာရေကြပြေးရသက်တပတ်အကြာမှာအခုလိုမျိုးမျိုးလယ်ကရွှေဆိုင်ဒီဇိုင်းဓမြတိုက်မှုဖြစ်ပွားခဲ့တာပါရှင်။ Granny ဘက်ကတရင်ကိုဆက်ကြည့်အောင်ပါ။ Granny ပြည်နယ်လွိုက်ကော်မြို့ရင်ကျေးမှုပြတိုင်းမှာရှိတဲ့အဖိုးမပြတ်နိုင်တဲ့ရှေဟောင်းရှင်ကျေးမှုပစ္စည်းတွေကိုပျောက်ပြတ်ဆုံးရှုံးမှစိုးရိမ်ရတာကြောင့်အရေးပေါ်ရွှေပြောင်းထိမ့်သိမ်းထားတယ်လို့ Greeny ပြည်သားကလာအုပ်ချုပ်ရေးကိုင်စီ IEC ကဇူလိုင်လ18ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အခုရောက်ပိုင်းအတွက်မှာတိုက်ပွဲပြင်းထန်နေတဲ့ Greeny ပြည်လွိုက်ကော်မြို့ရင်ကျေးမှုပြတိုင်းကတိုင်းသားမျိုးနွယ်စုတွေရဲ့ရှေဟောင်းရင်ကျေးမှုပစ္စည်းတွေခိုးယူခံလိုက်ရတယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန်မှာပဲ Greeny ပြည်သားကလာအုပ်ချုပ်ရေးကိုင်စီ IEC ကအခုလိုမျိုးသတင်းထုတ်ပြန်လာတာပါ။ရိုက်ကော်ရင်ကျေးမှုပြတိုင်းမှာရှိတဲ့ရိုးရအသုံးအဆောင်တွေ၊ရိုးရတူရီယာတွေ၊ရိုးရလက်နက်ကရီယာတွေ၊ရိုးရအစံတစားပစ္စည်းတွေ၊ဖားစီတွေအစရှိတဲ့ရိုးရပစ္စည်းတွေကိုလုံခြုံစိတ်ချရတဲ့အနေအထားကိုပြောင်းရွှေ့ထိမ့်သိမ်းထားတယ်လို့ IC အတွင်းရင်းမှုနဲ့ကိုပညာခွန်အောင်ကမစ္စမာကိုပြောပါရယ်။2023ခုနှစ်နိုဝင်ဘာ17ရက်နေ့ကစတင်ခဲ့တဲ့တစ်လေးလုံးစစ်စင်ရေးအတွင်းမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုနဲ့မိရှုဖျက်ဆီးမှုတွေကြောင့်အများပြည်သူပိုင်းအဆောက်အုံတွေနဲ့ဘာသာရေးဆိုင်ရာနေရာတွေအပါအဝင်ထိခိုက်ပျက်စီးခဲ့ပြီးမတမာသူတွေရဲ့ဖောက်ထွင်းခိုးယူရာတွေကြောင့်အများပြည်သူပိုင်းပစ္စည်းတွေပျောက်ဆုံးနေရတယ်လို့ဆိုထားပါရယ်။ဒါအပြင်ဂရနီယင်ကျေးမှုတမိုင်းအစဉ်ဆက်ဂရနီနယ်တွေကိုအုပ်ချုပ်ခဲ့ကြတဲ့စော်ဘွားတွေနဲ့ဂရနီလူမျိုးစုမျိုးနွယ်စုတွေတံမိုးထားခဲ့ကြတဲ့ဘိုးဘွားပိုင်းဂရနီရိုးရာရှင်ဟောင်းရှင်ကျေးမှုပစ္စည်းတွေကိုလက်ဆင့်ကမ်းထိမ့်သိမ်းဆောက်ရှောက်ဖို့လေဂရနီပြည်သူတွေအနေနဲ့အပြည့်အဝတာဝန်ရှိတယ်လို့ပြောထားပါရယ်ရှင်။မစ္စမာနျူးစ်အဝါမစ္စမာနေကင်းသတင်းအစီအစဉ်ကိုကျွန်မကျူချန်းကတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တအူးချင်းစီတိုင်းကိုကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။